အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်မြို့မှာဆက်လီကပါဝင်တဲ့လူကူကုန်ကြတရာ၃ဆင့်တိစောက်ဖို့အတွက်မြေသားစံတမှုတွေစတင်ပြုလုပ်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဆက်လီကပါဝင်တဲ့လူကူကုန်ကြတရာ၃ဆင့်ကိုရန်ကုန်မြို့မှာတိစောက်သွားဖို့ရှိပြီးလက်ရှိမှာမြေသားစံတမှုအချို့ကိုစတင်ပြုလုပ်သွားဖို့ရှိရလို့ရန်ကုန်မြို့ရဲ့စီမံတရားရေးကော်မတီကနေသိရပါတယ်။ အဲ့ဒီကုန်းကြော်တရားတွေကိုစီးကိန်းတံမွေအမိတိစောက်သွားဖို့စီစဉ်နေရဖြစ်ပြီးတရားတိစောက်မှုလုပ်ငန်းတွေဘယ်အချိန်မှစတင်မယ်ဆိုတာကိုတော့မပြောနိုင်သေးဘူးလို့သိရပါတယ်။လူကူကုန်းကြော်တရား၃ဆင့်ကိုဒလပန်ဆိုရန်ကစုလိပက်ကိုလာတဲ့နေရာအနီးကဘာရေးဖျားလန်းကဘာရေးဖျားနဲ့ကမုံးပွေကုန်တိုင်းအနီးလမ်းမတော်ဆင်းရဲအနီးတို့မှာဒဇင်းစီတိစောက်ဖို့ရထားတာဖြစ်ပါတယ်။တိစောက်ဖို့စီစဉ်ထားတဲ့လူ
Lai Committee Ma Taung Shi Tu Tu Ga Pyo Ja Kae Ba De. CK Pyan Mwe A Mi Yangon Myo Ma Lu Ku Kong Nyaw Da Ra De Ti Sa Mu A Pyin Lan Da Chet Thwin Mu A Chu Ko Le Pyit Lou Lye Shi Ye Lu Ti Ya Ba De. CK Pyan Mwe Ko A Khu Ni December La Ma Myanmar Naingan Ga Ain Shin A Phit Lak Khan Chin Ba Taw Ma Phit Pi Yangon Mandalay Ni Pi Ro Ne Win Saung Do Ma Pyit Lou Taw Ma Ba Phit Ba De Shin.